อารมณ์เหมือนกันว่าจโน่จัสตินทังพิบาร์เร่จโน่คุยกับชินีเรนิยาการ์โรจโน่รู้อินเดียนาอินเตอร์ชัร์ชเซ็นเตอร์เบพิบาร์เร่คุยจโน่กับชินีเร่ข้านารอปจีบยาข้ามเบพิบาร์เร่คุยจโน่รู้ดีปจีบยาข้ามปจีบยาข้ามมาจโน่รู้เมียนมาในงานมาพิบวานีเร่ชินีริโอจโน่รู้อดีกาพิจโน่รู้อเมริกันเฟรนด์ส์บ่เนาะดีอเมริกันในงานมาอดีกาพิอินเดียนาปีเนมานีนีเร่นิทายนีเร่ปีตูริโอจโน่รู้เมียนมาในงานมาอะคุชิงที่ทุกข์จงด้วยนิบาร์เร่อะคุชิงที่อะกุงีลูอันนิบาร์ตีเร่สุเรอจางโอที่ฮัสยาตัวบ่เนาะตุรุมามิพุยานะตัวจโน่รู้ดีปจีปิอาปวยโอลงยาเช่นพิบาร์เร่ดีBurma Now Art Exhibition ฮัสโลชีจันโนรู้ยงฮุฟอร์ทูมอร์โรเน่ไอยูเฮลเย่ซีไอซีเย่ดีตุงองค์การเซชันตุงคู่ปองไปรอจันโนรู้ตุดูลูกดาพิบาร์เลยกัสลาเซเชียวเยรานีเซตเมบาร์ชีเยราที่ตลาดลงอุบโนดีอินเดียนาพอลิสมิวมาชีเดอินเดียนาอินเตอร์เชิร์ชเซ็นเตอร์เทมาปีตูรีอาลงบโนพับลิกฟรีเน่จีลูยาอองจโนรุปจีอัญญาจีปะทาราဖြစ်ပါတယ်ဒီပจีပြပွဲမှာမြန်မာပြည်ကနေဖြစ်စီဩစတြေးလျဖြစ်စီ USA ပြည်နဲ့အသေးတရားနေပจีစရာ6ဦးပါဝင်ပြီးတော့သူတို့ပจีတွေဆွဲပြီးတော့ကျွန်တော်တို့နိုင်ငံမှာဖြစ်ပျက်နေတဲ့အခက်အခဲတွေကိုပจีเนี่ยซวยปรปิตูริโอติสีราဖြစ်ပါတယ်အဲ့တော့ကြောင့်အင်ဒီယားနာတဝိုက်မှာရှိနေတဲ့ကျွန်တော်တို့မြန်မာပြည်လာတဲ့ပီတူရီအားလုံးဒီပချီပြပွိုင်းမှာလာရောက်ပြီးတော့ပေါ့เนาะပချီလေးတွေကြည့်ရင်းနဲ့ကျွန်တော်တို့အမိနိုင်ငံရဲ့အခက်ခဲလေးကိုတတ်နိုင်တဲ့လောက်ကူညီဖို့ရမ်းပေါ့เนาะတာသမီးတွေကိုလည်းခေါ်လာကြပါလူငယ်တွေလည်းခေါ်လာကြပါကျွန်တော်တို့နိုင်ငံရဲ့အဖြစ်ပြက်ကိုကဘာကြီးအသိစိစီရတဲ့အတွက်ကျွန်တော်တို့ဒီပကြီးပြက်ပွဲကိုလောက်ရချင်းဖြစ်တဲ့အတွက်ကြောင့်ဒီနေ့နာတဝက်မှာရှိတဲ့လူတွေအားလုံးကျွန်တော်တို့ပကြီးပြက်ပွဲတို့လာရောက်ကြရန်ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ခင်ဗျာဆိုတော့ဒီပကြီးပြက်ပွဲဟာဆိုလို့ရှိရင်အဓိကဖြစ်အင်ဒီယားနာပြည်နယ်မှာဆိုလို့ရှိရင်တော့ပထမအဆုံးအကြိမ်လောက်တာဖြစ်ပါတယ်ဒါပေမဲ့ဒီ USA မှာကျွန်တော်တို့မြန်မာ community ကနေဘယ်လောက်လုတ်ပြီးလဲတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖြစ်ပြက်နေတဲ့အခြေအနေကျွန်တော်နိုင်ငံမှာကြုံတွေ့နေတဲ့အခက်အခဲတွေအားလုံးကိုကျွန်တော်တို့တတ်နိုင်တလို့ပေါ့နော်ကျွန်တော်တို့ရတဲ့နီလန်ပေါင်းစုံကိုအသုံးပြုပြီးတော့ကဘာကြီးကတိစီစီရန်အမေရိကနိုင်ငံကနေတိစီစီရန်အမေရိကန်ပီတူရီယာကျွန်တော်တို့ကိုကိုငေဖို့ရန်ပေါ့နော်ကျွန်တော်တို့မမိဖို့ရန်တဲ့အတွက်ကျွန်တော်တို့ရတဲ့နီလန်ရတဲ့ tool တွေအားလုံးကိုအသုံးပြုပြီးတော့ကျွန်တော်တို့နိုင်ငံမှာဖြစ်ပြက်နေတဲ့အရာကိုကျွန်တော်တို့ပီတူရီတိအောင်ကျွန်တော်တို့ဒီပကြီးပြပွဲကိုလုပ်ရတာဖြစ်ပါတယ်အဲ့ဒါတော့ကြောင့်ဒီအင်ဒီယားနာနေနာမှာရှိတဲ့လူတွေအားလုံးကျွန်တော်တို့ရဲ့ပကြီးပြခန်းတို့တလအတွင်းမှာပေါ့နော်လာလေကြဖို့လာကြည့်ရှုကြဖို့ပြောရှိရင်ကျွန်တော်ပီတူရီကိုမမေ့ပဲနဲ့ကျွန်တော်အမေ့နိုင်ငံမှာကြံရှိနေတဲ့ကျွန်တော်တို့အမျိုးတွေလူမျိုးတွေခလေးတွေတက်ကြီးရွယ်ဦးတွေကိုကိုငေးကြပါဆိုလို့ကျွန်တော်ဒီကနေ့တိုက်တွန်းချင်ပါတယ်အင်ဒီယားနာတဝက်မှာရှိတဲ့လူတွေပြီးလို့ရှိရင်အင်ဒီယားနာအလဲလာတဲ့လူတွေအားလုံးကျွန်တော်တို့ရဲ့ပကြီးပြခန်းတို့လာရောက်ကြပါရန်ကျွန်တော်ဒီကနေ့ဖိတ်ခေါ်ချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်